ပြေခက်ခဲနေတဲ့ပြီးပါမယ်ကလေးတွေမင်းတက်ကြတာပေါ့အခုမလင်တန်းတော့ပြပြသွားတဲ့ဟာလေးဟောဒီဟာလားဒါလေးတော့ဘိုးလမ်းပြီးဘိုးချုပ်ပြပါဘာလို့ကအုတ်နဲ့ကာပါနော်ဘိုးမလင်တန်းတော့ဘိုးပြင်သွားတယ်ဟောဒီဟာလေးအုတ်နဲ့ကာထားလားအုတ်နဲ့ကာဒါထပ်ပိုင်းပါလေတော့အုတ်နဲ့တက်ပြီးဟောဒီဒါလေးကျွန်တော်ဘယ်လိုလုပ်တော့ဟိုကခက်ခဲဖြစ်နေလို့အတူတူဟိုဒီကအုတ်အကုန်လာတာဟုတ်တယ်ဟုတ်တယ်အုတ်လမ်းကြအုတ်တက်ထားနော်ဟုတ်တယ်အုတ်တက်ထားပြီးတော့ဘုံတာအခုမလေးနဲ့တော့လမ်းကြတော့ဒါလုံးကြီးတော့ဒီအောက်ပိုင်းကတော့အကျုံးဟုတ်တဲ့နေသားရတော့အောက်ပိုင်းတော့နည်းနည်းလောလောဆယ်နေဖြစ်သေးတယ်ဒီပိုင်းကကိုကဘလုံးမှကိုနေလို့မရဘူးဟုတ်တယ်လေအဲ့နာတော့ထေရမက်ကတော့မှထေရနဲ့ပဲလောက်ရတော့မှလုံးမှကိုဆင်မပြေဘူးအဲ့ဒါလေးခက်ခဲနေလို့အတူလေးလားဒီထရလေးတရားနဲ့ကာရင်တော့ဘယ်လောက်ကုန်တာကုန်ကြတဲ့ကတော့ဘယ်လောက်လဲဟိုနေသားတဲ့ဆိုတရားနဲ့တော့ဒီမှာနေတော့ကုန်မှာပါပဲဟောဒီဟာတွေဟိုလို့၄၅60လောက်တော့ကုန်တာနော်60လောက်ကတော့ဟိုဖြစ်မှာဟိုပေါ့လောလောဆယ်တော့ခုကဈေးလေလေဘာလို့ကြတော့ခုကြောင်တော့ဒီလုံးနဲ့လည်းအကုန်လုံးတက်ဒီသားချောင်းလေးတော့မှအကျွေးယူထားတာဟောဒီအသားချောင်းလေးတွေတော့အကျွေးယူထားတာသားချောင်းလေးတော့အကျွေးယူပြီးတော့သူကဟိုဖြစ်တာတော့ပေါ့ဘာလို့ကြတော့ခုကတွေကပုံစင်းလုံးတက်ဆိုအနည်းဆုံး၄၅60တော့ဒါအောက်ဖြစ်တော့ပဲနေမှာဟာပုံစံတွေကတော်တော်ကိုပါပဲလားဒီမပြေလို့ငါတို့လိုထားပြီးတော့ကိုတောင်းတာပြိုကြတာတဲ့အုပ်တွေအဲ့တော့ပြင်ပါပြင်မှာထုတ်ထားလားပြင်ထုတ်တာဒီကပြိုကြတဲ့အုပ်တွေကတော့ဩရောခဏတော့ဒီကပြင်မှာပုံများဒီပြားဟာဒါကွာကြရဟာခုံးနေမကျူးရတာမှပုံတော့ကျိုးမသွားဘူးပါပဲဒါဟိုလမ်းကုန်တော့ဘာမှပုံမှပြင်နေတော့ဒါကွက်တွေလည်းအကုန်လုံးပြင်ထုတ်ထားတာဗောနော်ဩတန်ခွက်တွေလည်းအကုန်လုံးပြင်မှာဆိုတော့မှဟုတ်တယ်ဘိုးရလည်းနေစရာမရှိဘူးဗောနော်ဘိုးရနေစရာမရှိအရာပွင့်အဲ့လိုဖြစ်နေတာပြီးပါမဲ့ကလေးတွေသမင်းချက်ကျူနည်းနည်းခက်ခဲဖြစ်တာဗောနော်ဖြစ်တာခက်ခဲဖြစ်နေပြီတခြားပရဟိတတွေကဒီမှာလာမကူညီကြဘူးလားမလာပါဘူးမကူညီကြဘူးလားတရားတွေမလာဘူးမလာဘူးနော်အခုဒီများပဲပါနေရလားညာကဟိုပါပေါ့အောင်တာရက်ကွက်ပေါ့မန်းလေးအောင်တာရက်ကွက်နော်ဘယ်သူမှမန်းလေးအောင်တာရက်ကွက်ဘယ်သူမှတပြားမှလာမကူညီဘူးလားမလာဘူးမလာသေးဘူးခုချိန်ကြီးတပြားမှအဲ့လေခုလိုကြားသိရတယ်ကျွန်တော်လည်းစိတ်မကောင်းနေတော့ခုဒီပါမဲ့ကလေးတွေနဲ့အခုအခက်အခဲဖြစ်တဲ့လူတွေသမင်းချက်ကျွေးတဲ့နေရာမှာပေါ့လေနော်ခုမြင်တဲ့အတိုင်းပါပဲနော်ဒီမှာအုတ်ကျိုးတွေကအကုန်လုံးပုံမှပေါ့လေနော်ခုဒီမှာဟုတ်တယ်ဟုတ်တယ်ခုလက်ရှိထောက်နေရတာပေါ့လေနော်အစင်မပြေခက်ခဲတာကြတော့တကယ်ကိုချင်းစာဖို့ကောင်းပါတယ်နော်နေ့စဉ်နေ့တိုင်းပေါ့လေနော်ပရဟိတဆောင်ရွက်နေတဲ့အတင်းကနေပေါ့လေနော်ခုဒီမှာဘယ်သူမှလည်းလာမကူညီကြဘူးတဲ့ခုကူညီလူတန်းချင်တဲ့လူများရှိခိုင်းပေါ့လေနော်ဒီမှာကြောင်မလောင်မာတွေပေါ့လေနော်နေရာတကာမှာဆိုရင်အများကြီးပါနော်ကွင်းစင်းပြီးမှပဲလူပေးကြပါလို့မေတ္တာရက်ခံပါတယ်နော်သူများဟိုဘက်ဆိုဟိုဘက်ဒီဘက်ဆိုဒီဘက်ဆိုတကယ်အခက်ခဲဖြစ်နေတဲ့နေရာမှာဆိုရင်နေရာတော့ဒီလိုကြောင်ချပေါ့လေနော်နေရာဒေတာအနှံ့မှာပေါ့လေနော်အခုလက်ရှိပရဟိတလုပ်နေတဲ့လူတွေဆိုလည်းအများကြီးပါနော်လိုင်းပေါ်မှာနာမည်ပေါက်မှလူတိထင်ရှားထင်သာမြင်သာရှိတဲ့နေရာမှာပဲနေရာတကာလိုက်လူနေတာအားလုံးမြင်တဲ့အတိုင်းပါပဲနော်ဒီလိုလူမတိသူမတိရှိတဲ့နေရာမှာတွေလည်းကွင်းစင်းပြီးမှလေ့လာပြီးမှလူပေးကြပါလို့မေတ္တာရက်ခံပါတယ်နော်အခုဒီကကြတော့ပေါ့လေနော်ခုနှစ်သားသမီးတွေကလည်းစုပေါင်းပြီးလူထားတဲ့အလူငွေပေါ့လေနော်ကျေးဇူးတင်ပါတယ်အခုလိုလူတန်းပေးတဲ့အတွက်လူရှင်ပေါင်းစိတ်ချမ်းသာကြိုးကြမ်းပါခြင်းနဲ့ပြည့်စုံကြပါစေစိတ်သားတိုင်းကိုပါလုံးနဲ့ဆန္ဒတစ်လုံးလုံးပါတဲ့ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာများပို့သလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါအခုလိုခက်ခဲဖြစ်နေတာကြတော့ပေါ့လေနော်မြင်တဲ့အတိုင်းပါပဲနော်ဒီမှာအစင်မပြေခက်ခဲပြီးမှပေါ့လေနော်မိဘမဲ့ကလေးတွေရောအစင်မပြေခက်ခဲတဲ့သူတွေရောသမင်းဟင်းချက်ကျွေးတဲ့ညာဒီလိုအခုလိုဖြစ်သွားတာတကယ်မြင်ရတာစိတ်ထဲမကောင်းပါဘူးနော်အခုလိုတော်တော်လေးအစင်မပြေခက်ခဲဖြစ်နေတဲ့အချိန်မှာပေါ့လေနော်အခုဒီဟာပြန်လေတိဆောက်ဖို့အတွက်ပေါ့လေနော်အခုလိုဝိုင်းဝန်းကူညီပေးကြတဲ့ခုနှစ်သားသမီးအလူရှင်တွေကိုလည်းအရန်ကျေးဇူးတင်ပါတယ်နော်အားလုံးစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေမြန်မာပြည်လည်းငလင်ဘေးရေဘေးမီးဘေးစစ်ဘေးကနေလည်းအမြန်ဆုံးကင်းလွတ်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်နော်ကျေးဇူးအများကြီးတင်တယ်နော်ဘာမှအားပေးကြနေတော့အချင်းချင်းလာခဲ့တယ်နော်ဟုတ်ကဲ့ပါခွင့်ပြုအောင်နော်ဟုတ်